One of the easy chords to play the fingerstyle, no? So, fingerstyle is the ကိုလွယ်ကူတဲ့ကော့တင်မှာလည်းပါတယ်ပေါ့နော်ဆိုတော့ဒီပြင်ကျွန်တော်တခုတရှင်းတဲ့ပုံကိုကျွန်တော်စမတီးရင်လောလောဆယ်ကတော့ကျွန်တော်တို့ဒီဘော်ဒီကိုပဲကျွန်တော်ယင်တီးမယ်နော်ဆိုတော့တန်းစင်တွေကိုကျွန်တော်အဲအောက်ကဒီဘယ်လိုခေါ်မလဲလင့်တော့တွေကိုကျွန်တော်မတီးသေးဘူးအဓိကကျွန်တော်တို့ကော့ဖရိမ်ကိုအရင်ချမယ်ပေါ့နော်ဆိုတော့ကျွန်တော်အများဖြင့်အဲကျွန်တော်တို့တိထားတဲ့ဒီလက်ကွက်တွေကဘာဖ
ဒီလိုကိုကျွန်တော်ဒီကိုကိုင်တက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ fingerstyle D ရဲ့ခါကြလို့ရှိရင်ကျွန်တော်တို့သင်းတီးရပို့ပြီးတော့အဆင်ပြေပါတော့ဆိုတော့ဒီမှာကျွန်တော့်ဘာလဲဆိုတော့ C ရတယ်နော် C ဒီလေးကြောင့်ပါဒါတွေကတကယ်တော့အသုံးဝင်တယ်ဆိုတော့မှာ fingerstyle D မယ်ဆိုလို့ရှိရင်မကြီးနဲ့နော်ဒီနောက်က C ပဲ C ရယ်ဆိုတော့ဒါတွေကတကယ်တော့အသုံးဝင်တယ်ဆိုတော့မှာ
So D, one, no? Blue chain, two, three, four, no? E minor. E minor, or mi piano, general, but as a diga D, D, roof, no, no? Whether you got EPD, the jamulo, D, chose you EPD, the jamulo, the drolly simbi, whether the penama blue lacking a blue alone, it, the E minor, jaro, who blue woman, but they two, two, who. โอ้ไก่จําไม่รู้ป่ะเนี่ยมาฟอร์เอ็กซัมเปิลอีเมนาอีเมนาเว้ยแต่มาดีเอาว่าดีเอาว่าก็ไม่ดีเลยดีบ่ตรงนั้นดาอีพินเนี่ยนะเลยสมมุติไมเนอร์พินน่ะสมมุติเนาะอีเมนาโหลสิโหลแกเลยอ่ะเจ้าไม่จริงทางก็เดี๋ยวดูสิแล้วอีเมนาอีเมนาเอาเนาะดูสิอ่ะเว้ย 1 2 3 แล้วก็บาบิมาซื้อว่าบีไมเนอร์บีไมเนอร์เนาะจนเราเมียบีไมเนอร์ไมเนอร์เนาะเดี๋ยวพี่รู้สิเอไมเนอร์เอไมเนอร์ตัวเลขกันเลยเนาะสออีเมนต์ ဒီနားမှာကျွန်တော်မတီးတော့ဆိုတော့တီးတင်းတင်းများကော့တွေကိုကျွန်တော်တီးအောင်ကျွန်တော်ဘုံတော့ဟိုလေ့လာပြီးတော့ကော့ပုံလဲရှာလို့ရတယ်။အမစီဆိုလို့ရှိရင်ဗျစီနေပတ်သက်တဲ့ကော့တွေကိုနော်မဂျီဆိုလို့ရှိရင်ဂျီနေပတ်သက်တဲ့ကော့ဖရင်တွေပြီးလို့ရှိရင်ဂျီတစ်ခုတည်းတီးရတယ်မဟုတ်ဂျီကိုမျိုးမျိုးကိုင်တက်ဖို့ကျွန်တော်အရေးကြီးတယ်။ဆိုတော့အဲ့ဒါမှလည်းကျွန်တော်တို့အာဖင်ဂါစင်တီးရတာကျွန
ကောင်းကောင်းချပါပြီးနူတက်ချက်ကကြတော့လက်ကွက်တွေကိုမြဲမြဲတည်ထားရင်တော်တော်လေးကိုအဆင်ပြေတယ်ပေါ့နော်ဆိုလက်ကွက်တွေကိုအဲ့နေရာအကောင်းဆုံးမှာပေါ့နော်ကျွန်တော်တည်ထားရမယ်ဆိုလို့ရှိရင်ကျွန်တော်သချင်းတီးရတာပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ကျွန်တော်စီကပဲကြည့်ရမှာလို့ပေါ့ကျွန်တော် YouTube မှာလည်းတွားရှာလို့ရဥပမာရှာလို့ရပေါ့ Google မှာပြတာ how to play G in different way ဆိုပြီးတော့တမအမျိုးမျိုးမကြီးပုံတမျိုးနဲ့ထွက်လာနိုင်မယ်တမစီဆိုလဲစီမျိုးအခုကြီးရကျွန်တော် internet ကြီးလေဆိုတော့ရှာလို့ရတယ်ပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်တို့ကြည့်ပြီးလေ့လာပြီးတော့ဒီလိုရဆိုတော့အဲ့ code တွေကျွန်တော်နားလည်သွားပြီဆိုလို့ရှိရင် finger sign တီးရတာပို့ပြီးတော့အဆင်ပြေတယ်လွယ်လဲလွယ်တယ်ပြီးတော့တင်ရပြူရတာလည်းတမအရန်ကိုဟိုလိုက်ပြီးတော့တီးရတာလည်းပေါ့နော်ကျွန်တော်အရန်ကိုအဆင်ပြေပေါ့နော်ဆိုတော့ကျွန်တော်ဒီနေ့တော့ဒီလောက်ပါပဲဆိုတော့နောက်တစ်ခေါက်မှပဲကျွန်တော်ပြန်ပြီးတော့တွေ့ကြမှာပေါ့နော် thank you ပါ